နိုင်ငံရေးကြားပြန့်ကိုင်းမင်းအွန်လိုင်းအုပ်စုတွေတည်ထောင်တာတော့ဒီနေ့ကနေစပြီးမင်းအွန်လိုင်းနဲ့အုပ်စုဘယ်လိုခေါ်မလဲနိုင်ငံရေးကြားပြန့်ကိုင်းလို့ပဲခေါ်ဘာဖြစ်လို့လဲကြားပြန့်ကိုင်းတွေရဲ့အသွင်မြင်လက္ခဏာဒီကောင်လေးစီမှာအကုန်ရှိပြီသားအကောင့်အလုံးဝအတုတုံးတယ်အကောင့်အတုတွေပဲတိတော့တယ်မှာဆိုလာကြည့်စကားစားနဲ့ပတ်သက်တဲ့ကောင်တွေအကုန်လုံးရုပ်လုံးဝမတင်ဘူးလာဆဲတာလာဆဲတာလာဆဲတာဘလိုင်းလာဆဲတဲ့ကောင်တွေအကုန်လုံးပဲအဲ့ကြားပြန့်ကိုင်းနဲ့အတူတူပဲအဲ့ဒါကြောင့်မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအွန်လိုင်းနဲ့ပူးပေါင်းနေတဲ့အဖွဲ့တွေအားလုံးကနိုင်ငံကြီးကြားပြတ်ခိုင်းနေသဘောပေါက်လားမင်းတို့လုံးဝရှင်းလို့မရအောင်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပြီးစောင့်မျှော်အပြင်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့တို့တွေကမနေ့ကလေးကတတိထားမိသွားတာ။ဘာဖြစ်လဲဆိုတော့တို့ပြည်သူလူထုကဒီတော်လိုင်းကြီးလောက်တာငွေဖြူသုံးတာငွေမဲမဟုတ်ဘူးငွေကွာတယ်နော်ငွေဖြူသုံးတာငွေမဲမဟုတ်ဘူးမင်းတို့အကြမ်းမဲ့စစ်ကောင်စီသုံးတဲ့အရာတွေအလုံးငွေမဲမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအွန်လိုင်းစပြီးအာဏာသိမ်းလိုက်ကလေးကိုကကမ္ဘာပံကမင်းတို့အဆက်အသွယ်ဖြတ်ထားတယ်။ကမ္ဘာကုန်သွယ်ရေးများအသိရလိုက်မင်းတို့အဆက်အသွယ်ဖြတ်ထားတယ်အဲ့မင်းတို့မေအောင်လိုင်းကိုပဲမေးကြည့်လိုက်ကမ္ဘာပံနဲ့အချိန်ဆက်မရှိတဲ့အတွက်ကြောင့်နိုင်ငံတကာကဝင်ထားတဲ့ကုမ္ပဏီတွေကမြန်မာနိုင်ငံကနေပြောမှာအကုန်ပြန်ထွက်သွားတာကမ္ဘာကုန်သွယ်ရေးများအသိနဲ့ချိန်ဆက်ထားခြင်းမရှိတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်တကယ်ကိုဟိုတကယ်ကိုတရားဝင်ဟိုဟာတွေကအကုန်လုံးပြန်ထွက်သွားတာအဲ့တော့မင်းတို့အခုငါတို့လာဆဲတဲ့ကောင်တွေရုပ်အစ်စ်မရှိဘူးဘဝအစ်စ်မရှိဘူးမင်းတို့ကမင်းအွန်လိုင်းနဲ့အာနာဝိုင်းသိမ့်တဲ့နိုင်ငံကြီးကြားပြန့်နေဖြစ်တယ်။ကြားလေတော့အိမ်အပြန့်မှာပိန်နေဒီကောင်းကောင်းရှူမယ်။တကူပြီးတကူပြီးတွင်းပြီးတော့ကျွန်တော်တို့ပြောကြမယ်။နော်။တို့ဘက်ကကြိုက်တဲ့လောက်လောင်ပလိစေ။ကျွန်တော်တို့ပြည်သူလူထုဘက်ကတကူပြီးတကူတွင်းမယ်။ဟုတ်တော့အခုကျွန်တော်တို့ကြည့်လေတို့ရဲ့ TikTok အကောင့်တွေသွားကြည့် Facebook အကောင့်တွေသွားကြည့်အကောင့်အတုတွေကြီးပဲ။မင်းတို့အခုမှမဟုတ်ဘူးနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါက်တာဆက်စုကြည်ခရီးသွားတဲ့နောက်ကိုလေလိုက်တွေပါလေလှင့်ပြီဆိုလို့ရှင်လေမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းတဲ့ဟာတွေအဖွဲ့တွေကအကောင့်တူတွေနဲ့လိုက်ပြီးတော့မှအမျိုးသမီးတယောက်ကိုလိုက်ပြီးတော့မှမင်းတို့ဆဲတယ်ပုတ်ခတ်တယ်ဝေဖန်တယ်အကောင့်လုတ်တယ်အဲ့ဒီကလေးကမင်းတို့ကနိုင်ငံကြီးကြားပြန့်နေအခုတည်းမှမဟုတ်ဘူးနိုင်ငံကြီးကြားပြန့်နေမင်းတို့အဖွဲ့တွေအားလုံးနော်အဲ့တော့မေအောင်လိုင်းနဲ့ခရိုနီတွေအာနာရှင်နဲ့နိုင်ငံကြီးကြားပြန့်နေငါတို့မှတော့စောချစ်သူလောက်ပဲကြားပြန့်လုပ်ငန်းကိုလုပ်တယ်ဗောဒါပြီးတော့ဟိုရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုပဲကြားပြတ်လုပ်ငန်းလုပ်တယ်လို့ထင်နေတာဒါပေမဲ့အရန်ကောင်းသွားတယ်နော်အဲ့ဒီကြားပြတ်နေရှင်းလင်းလိုက်တဲ့အခါကျတော့ကြားပြတ်ဆိုတာဘယ်လိုမျိုးပုံစံသူတို့တွေကလှုပ်ရှားတာဘယ်လိုအသွင်ပြင်းနဲ့လှုပ်ရှားတာဟဲ့အောင်ပြည်သူလူထုရဲ့ဘဏ်ဒီအကောင့်တွေကိုမင်းတို့လာဆက်လိုက် credit တွေကြီးပဲအကောင်လုံးကြားလားခိုးကြောင်ခိုးဝဲဖွင့်ထားတဲ့ဘဏ်အကောင့်တစ်ခုမှမရှိဘူးကြားလားဘောပေါက်လားနော်အဲမင်းတို့တက်ကိုပြည်သူလူထုက credit ဖြစ်တယ်အခုပြည်သူလူထုပြည်တွင်းမှာရှိနေတဲ့ပြည်သူလူထုကပြည်ပမှာရှိနေတဲ့ပြည်သူလူထုရောသူတို့ရဲ့ဘဏ်အကောင့်သွားပြီးတော့မှကြည့်ကြည့်လိုက် credit တွေကြီးပဲတရားဝင်တွေကြီးပဲကြားလား international နဲ့အကောင့်လုံးအခြေဆက်လုပ်လို့ရတယ်ကြားလားမင်းတို့လိုပေါက်ပြ80ဘဏ်အကောင့်တွေမဟုတ်ဘူးအဲ့ဒါကြောင့်ပြောတာအိမ်အပြန်မှာဂိုးတွေပဲသွင်းမယ်ကြားလားအခုမင်းတို့အကြမ်းမဲ့စစ်ကောင်စီ main online နဲ့ chronic တွေအာနာရှင်ကနေကိုထောက်ခံတဲ့ကောင်တွေလူမဖြစ်သေးဘူးမင်းတို့မင်းအွန်လိုင်းကိုထောက်ခံနေတဲ့ကောင်တွေခရိုနီနဲ့အာနာရှင်တွေကိုထောက်ခံနေတဲ့ကောင်တွေအားလုံးမင်းတို့လူမဖြစ်သေးဘူးကြားလားလူမဖြစ်သေးဘူးလူဆိုတာပြည်သူဘက်တော်သားတွေကြည့်เนาะပြည်သူဘက်တော်သားတွေကြည့်အခုကျွန်တော်တို့ဒီအကြောင်းအရာတွေအားလုံးကိုပြောပြလာတယ်ဆိုတဲ့အရာတွေအားလုံးကဒါအမှန်တရားတွေပါမြန်မာနိုင်ငံကလေနိုင်ငံတော်တပင်ခံပုဂ္ဂိုလ်ဘယ်ဘက်သွားသွားကဘာကြီးကစိတ်ဝင်စားတယ်စိတ်ဝင်စားတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆာသုကြည်ကိုမေးကြည့်လိုက်ပါမြန်မာနိုင်ငံကိုဘယ်လိုမျိုးပုံစံမြင်ကျင်လဲမေးကြည့်လိုက်အဖေလိုပဲဖြေမှာပဲငြိမ်းချမ်းကျင်တယ်အေးချမ်းကျင်တယ်တောင်တန်းဒေသအခွင့်အရေးတောင်တန်းဒေသပြန်ပေးမယ်မြေပြန့်ဒေသအခွင့်အရေးကိုမြေပြန့်ဒေသအခွင့်အရေးပြန်ပေးမယ်အဲ့ဒါပဲသူပြောမှာဒါပဲဖေအတူသမီးကျွန်တော်တို့လူငယ်တွေမျိုးဆက်တဲ့တည်းအားလုံးတိုင်းတန်းခေါင်းဆောင်တွေနဲ့ကျွန်တော်တို့စကားပြောကြည့်လိုက်တိုင်းဘိုးကျောင်းဆန်းအချောင်းရအစ်စ်တွေအများကြီးသိရတယ်နိုင်ငံတော်တမင်ငံပုဂ္ဂိုလ်ဒေါက်တာဆုကြည်ရဲ့အကြောင်းအရာအစစ်အမှန်တွေကျွန်တော်တို့သိရတယ်။သိလားမိမညီကိုမတော်မများသိရတယ်။ဒီကောင်တွေကကလိန်ကချစ်တွေမင်းတို့လိန်ခဲ့တာနေဝင်းကြီးကလေးကလိန်ခဲ့တာစနစ်တကျလိန်တာမင်းတို့စနစ်တကျကိုလိန်တာပီပီကြီးလိန်ခဲ့တာဒီနေ့ဒီချိန်ထိပဲ
နော်ပပဆက်ဆက်ကိုမင်းတို့လိနေမင်းတို့ကနိုင်ငံရေးကြားပြန်ခိုင်းနေမင်းတို့မှာတမရအရေးချင်းလည်းမရှိဘူးဝင်ကြီးအရေးချင်းလည်းမရှိဘူးအိမ်ဆောင်အစိုးရအရေးချင်းလည်းတစမှကိုမင်းတို့မရှိဘူးမင်းတို့ကနိုင်ငံရေးကြားပြန်နေမင်းတို့မင်းအောင်လိုင်းနဲ့ခရိုနီတွေအာနာရှင်တွေကိုထောက်ခံတဲ့ကောင်တွေအကောင့်တွေတွားကြည့်လိုက်လုံးဝလူယုံမတင်တာဘူးအကောင့်ကိုလော့ချထားတာနဲ့ profile ကိုဟိုဘယ်လိုလဲပိတ်ထားတာနဲ့ပြီးလို့ရှိရင်လူပုံလုံးဝမတင်တာဘူးအဲကြောင်ပုံတင်တင်ပဲကောင်ပါလေးပုံတင်တင်ပဲပြောတဲ့အတိုင်းရယောက်ျားတွေအတိုင်းကြီးတွေလို့ဖြစ်နေတယ်အဲအဲ့လိုမျိုးနော်အဲ့ဒါမျိုးမင်းတို့တွေကတကယ့်နိုင်ငံရေးကြားပြန့်နေကြားပြန့်ခိုင်းမှပြည်သူလူထုရဲ့ငွေတွေကိုလိမ့်လဲလဲပြားတဲ့ကြားပြန့်ခိုင်းကကောင်တွေရဲ့လှုပ်ရှားမှုတွေကိုတွားကြည့်လိုက်မယ်ဆိုလို့ချင်းလဲဒီလိုမျိုးပဲကောင်ပါလေးပုံနေပြတယ်ကောင်ပါလေးပုံနေပြပြီးတော့မှပတ်စံနေလိမ်တောင်းတယ်လိမ်တောင်းပြီးတော့မှနောက်ဆုံးဟုတ်တို့ရဲ့ဘဏ်အကောင့်တက်ကိုဝင်သွားပြီဆိုလို့ရှိရင်လှုပ်ချင်တာလှုပ်လိုက်တာကြားလားမင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကကောင်တွေကလည်းအဲ့လိုပဲနိုင်ငံရေးကိုလှည့်ပြားပြီးတော့မှအကောင့်တူတွေနဲ့လှည့်ပြားပြီးတော့မှပြည်သူလူထုကိုဆဲတယ်တိုင်းသားတွေကိုဆဲတယ်အဲကချင်ကယားကရင်ချင်းဗမာမော်ရကန်ရှမ်းကိုလိုက်ပြီးတော့မင်းတို့ရန်လိုက်တိုက်ပေးတယ်နော်ရခိုင်နဲ့ကရင်နဲ့ရန်ပြောင်းလှုပ်တယ်ကရင်နဲ့ဗမာပြည်သူပြည်သားတွေရန်ပြောင်းလှုပ်တယ်လိုက်သွေးထိုးတယ်ဟာလားကချင်ကယားကရင်ချင်းဗမာမော်ရကန်ရှက်ပြဿနာမှာပြစ်ပြောင်းမင်းတို့အဲ့ဒီအကောင့်အတူတွေနဲ့လိုက်လုံစော်တယ်အဲ့ဒါကမင်းတို့အခုဒီຫນွေဥတွန်လိုင်းမှာလောက်တာမဟုတ်ဘူးနိုင်ငံတော်တိုင်းပြည်ငါပုဂ္ဂိုလ်တော်ဆန်းစုကြည်အိုးမင်းလေးစပြီးတွားခဲ့တယ်ကွာမင်းတို့လုံနေတာငါတို့ကသဘောမပေါက်တာငါတို့မျိုးဆက်တွေသဘောမပေါက်ခဲ့ဘူးအဲ့တော့ကြားပြန့်စွာလဲနားမလဲဘူးဘာစုဘာမှနားမလဲနဲ့ဥလေလေးတွေအခုတော့ငါတို့တွေကနော်အမေစုစိတ်ချရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်စိတ်ချရတဲ့လူငယ်တွေဖြစ်လာပြီ။တိုင်းဒါကတိုင်းဒါကကွယ်ရေးခေါင်းဆောင်တွေစိတ်ချရတဲ့လူငယ်တွေမျိုးဆက်သစ်တွေဖြစ်လာပြီ။မင်းကြည့်တိုင်းဒါခေါင်းဆောင်တွေမင်းကြည့်လိုက်ကချင်ကယားခရင်ချင်းဗမာမော်ရကန်ချင်းခေါင်းဆောင်တွေမင်းကြည့်လိုက်။မင်းတို့မင်းအောင်လိုင်းစိုးဝင်းတဲ့လူငယ်တွေမျိုးဆက်သစ်တွေကိုဘသူ့ကိုခေါ်မလဲလို့မင်းကြည့်လိုက်။ဘသူ့ကိုနေရာပေးမလဲလို့မင်းကြည့်လိုက်။မင်းအောင်လိုင်းစိုးဝင်းမလားနဲ့မလားနဲ့သွန်းသွန်းသွန်းလာမျိုးဆက်သစ်တွေလာခဲ့လာခဲ့မျိုးဆက်သစ်တွေပဲနေရာပေးမယ်မင်းတို့နေရာမပေးဘူး။ဘာဖြစ်လို့လဲမင်းတို့တွေကဟိုဘယ်လိုလဲယုံကြည်စိတ်ချမှုမရှိတော့ဘူးအညာသူအညာသားတွေလည်းမေးကြည့်လိုက်မင်းအောင်လိုက်နဲ့စုံဝင်းကိုလက်ခံမလားမျိုးသက်တစ်တွေကိုလက်ခံမလားမျိုးသက်တစ်ကိုပဲနေရာပေးမယ်ကြားလားသဘောပေါက်လားမျိုးသက်တစ်တွေကိုပဲနေရာပေးမယ်မင်းတို့နေရာမပေးတော့တော့မင်းတို့ကြောင်ကြောင်ကြောင်အဲ့လိုမျိုးသဘောပေါက်လားအဲ့ဒါမင်းတို့ရဲ့အရေးချင်းအဲ့တော့နိုင်မင်းအောင်လိုက်နဲ့အပေါင်းပါနိုင်ငံရေးကြားပြန့်ခိုင်းနေတိတ်တိတ်လေးနေမင်းတို့တမရမဟုတ်ဘူးဝင်ကြီးလည်းမဟုတ်ဘူးအိမ်ဆောင်ဆိုးရလည်းမဟုတ်ဘူးမြန်မာနိုင်ငံကိုနားမလည်ပါရိုက်လိန်ညာလှည့်စားပြီးရွှေစေးဒေါ်လာစေးလှည့်ပတ်ပြီးတော့မှကစားပြီးတော့မှလူမဖြစ်သေးဘူးလို့ပြောခြင်းတယ်မရောက်လိုက်လည်းလူမဖြစ်သေးဘူးစိုးဝင်းလည်းလူမဖြစ်သေးဘူးသေတော့မယ်လူဆိုတာ credit ကြလားဘဏ်အကောင့်အစားလောကတည်တည်ကြကြဖြစ်နေရမယ်ကုန်စည်တော့အစားတည်တည်ကြကြဖြစ်နေရမယ်အခုကျွန်တော်ပြောပြမယ်နော်အခုကျွန်တော်တို့အခုဒီခေတ်ကဘယ်လောက်တိတော့ပါတိုးတက်သွားလဲဆိုလို့ချင်းမိဘညီကိုမတော်ပါများစတိုးဆိုင်ညီစတိုးဆိုင်မှာစေးမတော်မလို့တော့ခေတ်ကအဲ့လောက်တိတိုးတက်သွားပြီအဲဈေးဆိုင်တဆိုင်ကိုကျွန်တော်တို့ဝင်သွားမယ်ကြိုက်တဲ့ပစ္စည်းယူအဲ့ဒီနေရာလေးမှာပဲထားလိုက်သူက AI ကစကင်ဖတ်သွားတာအဲ့ဒီမှာချင်းထဲမှာပါတဲ့ပစ္စည်းကဘယ်လောက်ပါဆိုတော့သူအော်တိုတွက်ပြီးတဲ့ခေတ်ရောက်နေပြီသဘောပေါက်လားအော်တိုတွက်ပြီးတဲ့ခေတ်ရောက်သွားပြီနော်ခေတ်ကအဲ့လောက်တိတိုးတက်သွားတာစေးမတော်မလို့တော့ဘူးကြားလားပြောချင်တာတကူကလိန်ညာလှည့်စားတဲ့ကောင်တွေကိုမလိုတော့ဘူးခေတ်က face to face တွေ face to face တွေကြားလားမင်းတို့အကြမ်းမဲ့စစ်ကောင်စီဇော်မဲလုံးအဖွဲ့အကောင်တွေဟဟလားလာရှိုးကဘာဖြစ်တယ်ညာဖြစ်တယ်ဟဲအောင်နေငါတို့ကလာရှိုးနဲ့ပတ်သက်ပြီးတော့ face to face မြင်တဲ့ကောင်တွေဒီနေရာကစိုးအောက်ဖြစ်လားဒီနေရာမှာဖြစ်ဘူးလားပြည်သူလူထုက face to face ကိုဟလားမြင်လို့ရနေပြီအရန်ခင်မီဖွံ့ဖြိုးတိုးတက်တဲ့ခေတ်ကိုရောက်သွားပြီကြားလားနောက်ထပ်လာမဲ့ခေတ်တွေလာအောင်မလာအောင်မနိပညာတွေကအပြိုင်ဆိုင်တွေအများကြီးရှိတယ်။လူငယ်တွေမျိုးဆက်တွေကလက်နဲ့တခုတည်းသွားနေအောင်မဟုတ်ဘူး။နိပညာပိုင်းဆိုင်ရာမှာတွေကောနော်။နေဆက်ရေးရဆက်ဆက်ရေးမှာကောကဘာကြီးနဲ့အချိတ်အဆက်တွေမှာကောအများကြီးသွားထားတာဖြစ်တယ်။နော်မတူဘူးအတူတူပဲမလုပ်နဲ့မတူဘူးမတူဘူးမင်းတို့ကအတူတူပဲဆိုပြီးရောအီအောင်ဝါလာမချနဲ့မတူဘူးကြားလားမင်းအောင်လိုင်းနဲ့စိုးဝင်းကတန်ဖိုးတက်မလာဘူးဒီຫນွေဦးတော်လိုင်းမှာမြန်မာရဲ့ငပိရေချိုတံမိုးတက်တယ်ငပိငချောက်အာပြဲချောက်ဗလက်ချောင်းကျော်တံမိုးတက်တယ်မင်းအောင်လိုင်းတံမိုးမတက်ဘူးစိုးဝင်းတံမိုးမတက်ဘူးတမဝယ်ရမခစ်ကိုပြန်သွားမယ်ငါပြောတာဟုတ်လားမဟုတ်ဘူးလားငါပြောတာဟုတ်လားမဟုတ်ဘူးလား
เมจิเลยยูเอสยาลูเรอะกูงามยาเอจอรีบาริซงาโลดอลลาร์เนี่ยเวซ่าราหมอล่ะยูเรียมาเลยเมจิบันเนี่ยเวซ่าราลิตะมุตะเตะญิมาอาซาซาอะลูตะมุตะลาเรางาโลกงอยู่เลยไม่เอาไลซูเวลงว่าตะมุตะโอจาล่ะจาล่ะลูจาล่ะญิมางะปี้เจตะมุตะเตะอะกูเนยูดอลไลมางาโลเวซ่าราเดจาล่ะ ညီမပြည့်ပရေးကျော်တွေတခုတကတံမိုးတက်တယ်ဟာအယူတဲ့ငါတို့လာအယူတဲ့ဟဲ့ပရေးကျော်တံမိုးတက်တယ်တကယ်ပြောတာအဲ့ကောင်ဘာမှနားမလဲဦးကြီးစမ်းငါပြည့်ကျော်ငါတို့ပတ်စံဝင်နဲ့ဝယ်စားတာအဲ့ဒါကြောင့်ပြောတာပေါ့မင်းအောင်လည်းလက်အောက်မှာနေတဲ့ကောင်တွေလူမဖြစ်သေးဘူးမင်းတို့နားမလဲသေးဘူးတကယ်ပဲအခုညီမအစားသာအကုန်လွှမ်းမိုးသွားပြီမင်းတို့မသိဘူးလား စင်းညစ်တယ်မင်းတို့အချမ်းမဆစ်ကောင်စီရဲ့လက်အောက်မှာနေတဲ့ကောင်တွေကနိုင်ငံကြီးကြားပြန့်ခံရကောင်တွေဒီတံပိုးတွေမင်းတို့နားလဲမှာမဟုတ်မင်းတို့ကဘလို့လိန်စားမလဲဘလို့ညာစားမလဲပဲမင်းတို့သိတာသဘောပေါက်လားဘလို့လိန်စားမလဲဘလို့ညာစားမလဲဘလို့ဝိုင်းရမလဲအဲ့ဒါပဲမင်းတို့သိတာငါပြည့်ရချိုတံပိုးတက်တယ်ငါတို့ငါပြည့်ရချိုဖန်းနဲ့ဝယ်စားရတယ်ဂျပန်မှာဆိုယန်းနဲ့ဝယ်စားရတယ်မလေးမှာရင်းကင်
mong jo thien di a thien di la thien di la ngan mya yin na saing myo ma lout da le e a la ya tan mo tet de me yaw lan tan mo mtat bu so win tan mo mtat bu tama wan yan ma khit ko pyan twa me de blo lout ma le blo lout ma le lo me yaw lan na so win ne min no di nai ngai yin cha pyan khain di နိုင်ငံကြီးကြားပြန်ခိုင်းတော့မရောက်နိုင်လို့အဖွဲ့ကနိုင်ငံကြီးကြားပြန်ခိုင်းမယ်ခေါ်မယ်မင်းတို့ကောင်ဒီတံမိုးမတက်ဘူးငှက်ပြီးကြောဗလက်ချောင်းကြောမြန်မာအစားသားတွေတံမိုးတက်တယ်ပျော်လိုက်တာငါတို့ပျော်လိုက်တာငါတို့အခုအတိုင်းတမားရောက်နေတော့ညာလည်းပဲမြန်မာအစားသားငါတို့စားရတာပျော်လိုက်တာအမလေးမနေ့ပြန်ပါစားမလဲအမလေးငံမြိုင်ကြီးကျန်းနဲ့အတို့မြုံနဲ့အစင်သိပျော်လိုက်တာအိမ်မှာစားရတယ်လို့ပဲပျော်တယ်ညနေချင်းမောင်ကြောလည်းမနေ့ပြန်စားရအောင်ပါအတို့အမြုပ်တွေလာမှာဝမ်းဆက်တွေလည်းရှိတယ်ပျော်တယ်ဒေါ်လာနဲ့ဒေါ်လာနဲ့ဝယ်စားရတယ်ဘာနဲ့ဝယ်စားရလဲဒါခုံခုံတကူလေမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းနဲ့စိုးဝင်းနေရဘာတမိုးတက်လာလဲတမဝယ်ရမခစ်ပြန်သွားမယ်တဲ့တမဝယ်မခစ်ပြန်သွားမယ်တဲ့ဟာတမဝယ်ရမခစ်သွားမယ်နော်ဘလို့လုံးမလဲမင်းတို့ကောင်နေဘလို့လုံးမလဲတမဝယ်ခစ်ပြန်သွားမယ်သူတွေဘလို့လုံးမလဲအဲ့ဒါပဲ generation စီတွေမျိုးဆက်တစ်တွေကျွန်တော်ပြောပြမယ်လူငယ်တွေရဲ့လက်ထက်ကိုရောက်သွားလို့ချင်းလေငါမစဲနဲ့လေအမှန်တိုင်းပြောပြတာလေမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုက်ငံပြားကြီးတထုပ်လောက်တော့တမုံမရှိဘူးဇာလာညီမအစားသားငပိရေကျိုငပိရေကျိုလောက်တော့တမုံမရှိဘူးအခုငပိရေကျိုအမလေးနိုင်ငံခြားသားတွေကစအကုန်စားတာလာတာအရင်ကနန်တယ်မလားအခုမြန်မာပြည်သူပြည်သားတွေအကုန်တင်ပေးတာအကုန်စားယူရီးယားမလေးဆိုလို့ချင်းအကုန်ကြိုက်တာအခုမြန်မာငပိရေပဲစားတော့မယ်တဲ့ကောင်းလို့တဲ့တကယ်ပြောတာလေအမှန်တရားပြောပြလေမင်းတို့မင်းအောင်လိုက်စိုးဝင်းဘာတံမိုးမှမတက်လာအောင်တမားဝယ်ရမှခက်သွားမယ်တဲ့အခု